မိတ်ဆွေဖွဲ့ခြင်းအမှုပညာမိတ်ဆွေတငယ်ချင်းကိုချီနှောင်ထားတဲ့ကျိုးဟာဒီမယားမိသားစုကိုချီနှောင်ထားတဲ့ကျိုးနဲ့မတူဘူးဒါပေမဲ့အဲ့ဒီကျိုးဟာလည်းမိသားစုနှောင်ကျိုးဒီနဲ့မယားကိုချီနှောင်ထားတဲ့နှောင်ကျိုးလိုပဲလူအဖွဲ့အစည်းအတိုင်းအဝိုင်းအတွက်လိုအပ်တဲ့နေရာမှာမရော့ဘူးမိတ်ဆွေဆက်ဆံရေးမှာအသိပညာခန်းစားချက်ကအရင်လာလေးရှိတယ်အသိပညာခန်းစားချက်ဟာပကတိပေါ်လာတဲ့ခန်းစားချက်ကိုလွှမ်းမိုးသွားတယ်ပကတိစိတ်အရာပေါ်လာတဲ့ခန်းစားချက်မျိုးနဲ့ချီပဲနေရင်ကောမလုံလောက်ဘူးလားမိသားစုရဲ့လို့ဖြစ်လာပြီးရဲ့နောက်မှာလေနဲ့မယားဟာတယောက်နဲ့တယောက်ပဏိပခနဲ့စွာနဲ့သူတို့ကြီးပဲဆက်နေလို့မရဘူးလားလေနဲ့မယားရဲ့လို့ဖြစ်လာပြီးပဲသူတို့နှစ်ယောက်တည်းဘဝခီးပေါ်တွေဖြစ်လက်တွဲသွားရင်ကောမပြီးဘူးလားအိမ်နောက်ဘက်တို့မိသားစုတို့အစတဲ့ပကတိစိတ်အရာပေါ်လာတဲ့အပေါင်းအသင်းတွေရှိပါလျက်နဲ့အသိပညာကြောင့်ထားရတဲ့မိတ်ဆွေဆက်ဆံရေးကိုဘာရှာစရာလိုသေးလို့လဲဒီမိကွန်းတွေကိုဒီလိုဖြေလို့ရမယ်ထင်ပါတယ်။လူတော်တော်များများဟာလက်ထပ်ထိမ်းများမှုဆိုတာကိုနားမလည်ပဲဘဝတစ်လျှောက်လုံးနေသွားခဲ့ကြတယ်။တချို့ဆိုရင်လက်ထပ်ထိမ်းများရဲ့ကိစ္စကိုစဉ်းအောင်မစဉ်းစားမိကြတော့ဘူး။တချို့လည်းတိတိကျကျနေပဲလက်ထပ်ထိမ်းများခြင်းကိစ္စကိုရှောင်ကွင်းထွက်ပြေးကြတယ်။ဒီနေရာမှာတော့မိမကယောက်ျားဥယေထက်များလိမ့်မယ်လို့ထင်တယ်။အထူးသဖြင့်တလင်တမယားစနစ်ထွန်းကားတဲ့ရည်ကြီးမှုမှာဆိုရင်မိမတွေဟာလင်ကိုရွေးချယ်ပိုင်ခွင့်တော့မရှိတော့တလို့ဖြစ်သွားကြတယ်။တချို့မိမတွေယောက်ျားတွေကြတော့လဲအိမ်တော်ပြုတ်ဖို့ကိစ္စကိုအိမ်တော်ပြုတ်တဲ့သဘောမျိုးလဲမစင်စားကြတော့တာတွေရှိတယ်။ဘဝမှာကျင်ပေါ်တယောက်ကိုရွေးကြတော့မယ်ဆိုတဲ့အခါကျတော့အကြိုက်တွေရွေးချယ်မှုတွေပေါ်လာတယ်။လောကမှာကိုယ်နဲ့ဘဝကျင်ပေါ်အဖြစ်ပေါင်းဖော်လို့ရနိုင်တဲ့ယောက်ျားသို့မဟုတ်မိမတယောက်ကိုရှာလို့မတွေ့တော့ပဲဒီလိုနဲ့အယိုးထုတ်သွားတဲ့သူရဲ့လို့ရှိမှာမဟုတ်ဘူးလို့ထင်ကောင်းထင်ကြလိမ့်မယ်။ဒါပေမဲ့လောကကြီးမှာကိုယ်နဲ့ဘဝကျင်ပေါ်အဖြစ်နေလို့ရမဲ့သူကိုမတွေ့ပဲနေသွားတည်သွားတဲ့သူတွေအများကြီးရှိတယ်။တချို့ကတော့လည်းကံတရားကြောင့်ကျင်ပေါ်တယောက်နဲ့တွေ့တော့မယ်လို့ပြီးမှတယောက်နဲ့တယောက်စိတ်အခန့်မတင်လို့စိတ်တဘောချင်းမတိုက်ဆိုင်ကြလို့မယူဖြစ်ကြတော့ပဲဆက်လက်ဝင်ဖြစ်မမဲခင်မှာပဲကွဲသွားကြတာတွေရှိတယ်။တချို့ကတော့လည်းစိတ်ပြက်သွားလို့ကြောက်သွားလို့ပုံမကိစ္စကိုစိတ်ကုန်ကန်သွားလို့ဒါမှမဟုတ်တခြားသောစိတ်သက်ဆိုင်ရာအကြောင်းတစ်ခုခုကိုတွေးလိုက်ရလို့အိမ်တော်မပြုတ်တော့ဘဲရှောင်သွားကြသူတွေရှိတယ်။တကယ်တော့အိမ်တော်ပြုတ်မယ်ဆိုတဲ့တဏှိထံကိုချနိုင်ဖို့အတွက်တက်တည်လိုတယ်။ရေကူးသမားတယောက်ဟာပင်လယ်ထဲကိုခုံစင်းကူးလိုက်သလိုအိမ်တော်ပြုတ်ခြင်းဆိုတဲ့ကိစ္စတွေကိုခုံစင်းကူးခတ်ရဲဖို့လိုတယ်။လူတိုင်းမှာဒီလိုတက်တည်မျိုးရှိကြတာမဟုတ်ဘူး။တခါတလေမှအိမ်တော်လည်းတိတ်ပြုတ်ခြင်းနေတယ်။ဒါပေမဲ့ကိုယ်ယီမန်းထားတဲ့သူဟာကိုယ်နဲ့စိတ်သဘောထားချင်းအနေထိုင်ခြင်းလည်းမကိုက်ဘူးဆိုပါတော့အဲ့ဒီခါမှာတော့မာနနောင်တအာဃာတဆိုတာတွေကြောင့်သူတို့နှစ်ဦးဟာအကျဉ်လင်မယားရဲ့လို့ဖြစ်မလာကြတော့ပဲမကြည်မနဲ့နဲ့သူတို့ရဲ့ဘဝဟာကုန်ဆုံးသွားခဲ့ကြရတယ်။နောက်တော့ဒီလိုနေရတာဟာဘာမှအဓိပ္ပာယ်မရှိပါကလားဆိုတာသဘောပေါက်တဲ့အချိန်တစ်ချိန်ကိုရောက်လာတယ်။ဒါပေမဲ့နောက်ကျသွားပြီလေ။ညီနိုင်ယူလို့ရတဲ့အောင်မြင်ဖို့အခွင့်အလမ်းတွေများစွာရှိတဲ့လူငယ်ဘဝဟာကုန်ဆုံးသွားခဲ့ပြီ။အောင်မြင်တဲ့အိမ်တော်ရေးဖြစ်ဖို့အခွင့်အလမ်းတွေများစွာရှိတဲ့လူငယ်ဘဝဟာကုန်ဆုံးသွားခဲ့ပြီ။အောင်မြင်ဖို့အခွင့်အလမ်းတွေများစွာရှိတဲ့လူငယ်ဘဝဟာကုန်ဆုံးသွားခဲ့ပြီ။အောင်မြင်တဲ့အိမ်တော်ရေးဖြစ်ဖို့အတွက်များစွာသောစိတ်ဆက်မှုတွေလုပ်ဖို့လိုအပ်တယ်။လူမျိုးကြီးများကတော့တဖြည်းဖြည်းနဲ့သူတို့ရဲ့အထီးကျန်ဘဝမှာတိတ်နေသားကြသွားပြီးအိမ်တော်ရေးဘဝမှာမနေတတ်ဘဲဖြစ်သွားတတ်တယ်။နေကျင်တဲ့ထောင်၊နေရောက်ကြောင်တယောက်လိုမနေတတ်ဘဲဖြစ်သွားတယ်။စတင်တယ်လိုလူမျိုးကိုအိမ်တော်နဲ့နေခိုင်းခြင်းဘယ်လိုဖြစ်မလဲဆိုတာတွေးကြည့်ပါ။ဒီတော့ဒီလိုလူမျိုးတွေအတွက်ဘဝဟာအခြားသောအဖြေများကိုရှာပေးထားရလိမ့်မယ်။အထီးကျန်နေရတာမျိုးတယောက်တည်းနေရတာမျိုးဟာလူမဆန့်ယုံမြမကတနေ့မှစိတ်တောင်ခေါင်းချောက်ချားဖြစ်သွားနိုင်တယ်။ဒီတော့ဒီလိုတကိုယ်တည်းသမားတွေကိုအထီးကျန်မှုကထွက်လာစေနိုင်တဲ့နေလောင်ကိုဘယ်မှာရှာရမလဲ။သူတို့ရဲ့မိသားစုတွေကဒီနည်းကိုပေးနိုင်သလား။ဒါပေမဲ့မိသားစုတွေဟာလူတွေရဲ့လူလတ်စွာဖွံ့ဖြိုးတိုးတက်မှုမှာဘလို့မှအထောက်ကူမဖြစ်ဘူးဆိုတာကျွန်တော်တို့ပြောခဲ့ပြီ။မိသားစုရဲ့အလိုလိုက်ချင်းခံရတာဟာအနှောက်အယှက်အတားအဆီးဖြစ်တယ်ဆိုတာကျွန်တော်တို့ပြောခဲ့ပြီ။အဖိုးကြီးကိုဖြစ်နေတဲ့လူပြိုကြီးတယောက်မှာသူ့မိသားစုအတိုင်းဝင်းကလွဲလို့ခိုးလုံရကိုမရဘူးဆိုတာကျွန်တော်တို့မြင်ခဲ့ကြရပြီ။ဘာဆက်ရဲ့အကိုပွန်ဟာထင်ရှားတဲ့ဥပမာပါပဲ။ဒါပေမဲ့အဲ့ဒီမိသားစုနဲ့နေရချင်းဒီပင်နဲ့တခါတလေမှဘာမျှရေရခြင်းမရှိကြောင်းဘာမှကျင်းနေစရာမရှိကြောင်းတခါတလေမှစိတ်ပြက်စရာကောင်းကြောင်းကိုဘာဆက်ကရေးပြခဲ့ပါဗါ။ဒီတော့အကိုပွန်ကိုကယ်နိုင်တဲ့အရာဆိုလို့အပေါင်းအသင်းမိတ်ဆွေတင်ကဟာပဲရှိတော့တယ်။မိသားစုတစုကိုတည်ထောင်ခဲ့သူတွေတယောက်ကိုတယောက်တကယ်အမှန်ချစ်ကြတဲ့လင်မယားတွေမိဘတွေလည်းအပြည့်စုံရှိပြီးသူတို့နဲ့အဆင်ပြေနေကြတဲ့သားသမီးတွေမောင်းမပေါင်းတထောင်ရှိတဲ့သူတွေမှာပင်လင်းဒီအရာတွေရှိသည့်တိုင်သူတို့မှလိုနေတာတွေရှိနေသေးတယ်။
မကြာခဏဆိုသလိုပဲကိုယ်နှလုံးသားနဲ့အနီးဆက်ဆုံးရဟာဘာလဲဆိုတာကိုမိသားစုတွေကိုချစ်တဲ့သူတွေကိုပြောဖို့အခက်အခဲကြုံရတာမျိုးတွေရှိတယ်။ဘာဖြစ်လို့လဲဆိုတော့မိသားစုနောက်ကျိုးဆိုတာစိတ်တည်တဲ့ခြေထားတဲ့နောက်ကျိုးမဟုတ်ပဲသွေးနဲ့ခြေထားတဲ့နောက်ကျိုးဖြစ်လို့ပါပဲ။တယောက်ကိုတယောက်ချစ်ခင်မှုကိုလွယ်လွယ်ကူကူပေးတဲ့နေရာဖြစ်လို့ပါပဲ။ချစ်နေကြတဲ့သူနှစ်ယောက်ဟာအမ
ဒီလိုအားလုံးရဲ့စိတ်ထဲမှာထုတ်ဖို့မပြောတဲ့နင့်နာချက်တွေမကျေနပ်ချက်တွေကိုတိုးဝှက်ထားလေးရှိကြတယ်။ဒီလိုထုတ်ဖို့ပြောဆိုခြင်းမရှိရဲ့ရာတွေဟာတအုပ်ကိုတအုပ်ချစ်ခင်တွေ့တာတတ်တဲ့သူတွေရဲ့စိတ်ကိုအစိတ်ခတ်ပေးသလိုဖြစ်တတ်ပါတယ်။အနာတွေကိုပြန်ပပစ္စည်းတစ်ခုဝင်ရောက်လာတာဟာတရှူးတွေကိုအစိတ်ဖြစ်စေသလိုပေါ့။သူတို့ဟာအချင်းချင်းပြောတဲ့နယ်စိတ်ကိုဖွင့်ပြ
lo, say that yale, bonbon di di nibu lure. Go in a machine, lower be, majimina pinni, a kanzaza go porto piame. Ti down the go, yeni de me sweeting a hurry net, swin rejiame. Druga a chanya bebo ninsu jadi dine, eddie yenema, do what hare agadane, yan you go, me sweetriga, a pinya on lo pirime. A chin now jo mohobe. The chan now jo to jo shibu lo a day. Midazo taiwan mohode, a cha taiwan to go shibu lo a day. Me sweet can bomb below pila get the lay. Dana bima a chip pata bolayales rabio bulwe. Mialonjin so mio, let's in timio. Mamio live drilla yunglinet, mianuse bola da day. Dreta se bola da day. A chiha chine sare. And a shine so, a simman so chitriha. A mielulu yodia boba la jada pide. Mimia josa martin doye, duga bdule. Tegeluta tu inau shimpi, don't then as abiha. Tamaya drew the misaya pito mabe, look. Julia capiore. A chisura mua, sarita gamagon elemisimu, nebina gona nelemisimu, a chick canyare to ye yosin yubaga lara ne ramasimu. Didani yaha, me o no da shee, pot dongo, new nude sing a chicke abe. A chitti, yesi mishi sura sagaha, lutga doni esca pibime, toto meneska pide. The chatu dia ye chico, peroma namle najaraha, tajam pide. Nibao, tu paviat boja ale sura migungo. เมงลีตงเอเจนเจมีเลสิจาเรทะเบมะคันซาจะสุรามิวฮาซานากะมีรามเหมี่ยวเปไลดามิวผิดเตะตั่วเปลุนีเนจีเอริคันซาจะฮามีสีตงนี่เดมีเดมาป้องนี่เดลุเทมิไปเลยเมเมสวยติงกะฮาพี่ยารากะรอปูบีนี่เดซอซอบายเซนรีมาเมสวยเพเสสสันยีฮาอะลุนูญะเต็มมวยเดอะเปงกะลีลุเทียนยาเรเผ่อตอ้าเนเดเปนซีกะลีมาตั่วกะนี่เดเจฮาอะริอะเปงกะลีโกมิวตวาลิมะลาลุเทียนยาเร ลารูชีพูก็ก็ไม่มาตรงๆๆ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 ๆ
ကျောင်းနာကိုရပါမြတွေ့တာနောက်ဖက်ဇမ်ရှိရလူနှစ်ယောက်ကြားမှာဖဖြစ်လို့များမိတ်ဆွေဖြစ်ဆက်ဆံရေးကိုထူထောင်မိကြပါလေတချို့ဖြစ်ပြတွေမှာတော့အဲ့ဒီလိုမိတ်ဆွေဆက်ဆံရေးဟာတဘာဝကြကြပဲပေါ်ပေါက်လာခဲ့ကြတာပဲတွေ့လိုက်တဲ့အခါမှာထူးကြတဲ့ရေရှင်တွေကိုပိုင်ဆိုင်တဲ့အတွက်တူတူအလိုလိုခင်တွေ့သွားတာမျိုးပါတချို့ကြတော့လေအချက်မှလိုပဲမိတ်ဆွေဆက်ဆံရေးမှာလေမိမိချင်းခင်သွား
ตัวจุดพิจารณ์กูชัดเจนน่าเลยตัวบอกตัวจ่ายเลยเจ้าเขียนเสียก้าวเนี่ยพิมพ์มือจะคุยจังสิตัวบอกทำมีเมียได้รู้จักพิจารณ์สุราตีตัวยาเลยอาจจะหาเช่นในสัตว์รู้ไม่สวยสั่งยี่ห้าเลยไม่สวยสั่งยี่เนี่ยสาบิวระบาเวลูนี้เอาหาทุจริตยี่เซียงกูไปสั่งเจมพิจารณ์ตีได้ที่รู้ช่างจะเขียนจุดบีเขียนไม่สวยพิจารณ์จารามิวริฮะสิตาบาร์เลยเมื่อกี้เมียหาอาจารย์เมื่อกี้เดียวเย่ตัวจุด พอไต่เมมพออ่ะป้าเดินชัดเจนพิจารณาจ่ายทับไปไหมแต่ชาติเดียวก็รอตุกุมมองเจมองนี่จะไปมีมีเจ้าเขมรตัวจ่ายแล้วก็รอแต่ชาติจำหัวบ้าบุนักกูก็เลยก็ชี้แก้จ่ายเลยสิทธิ์บอกท่าเจนตุนิมูจามาตุรุจ่ายรอตุยร้านเนี่ยไม่สวยตั้งเจนลูกเขมรตัวจ่ายรอรับไปทับไปไหมมีอาพี่รอที่รู้ยอดเดียวด้วยสมีไม่สวยพิจารณาโมหะแต่ตัวเฮียเชื่อมขันได้จ้าบุอาจจะหาเลือดชาติมีอาเจนสุรเสน่ห์จีจังใครมาดีจังลาตุลูไม่สวยสั่งยี่ห้าเลยสอสอ
အကောင်းလာခြင်းဖြစ်ပါတယ်လူဆိုတာပြင်းရတဲ့မဟုတ်လားမကြကနာဆိုသလိုပဲအစ်စ်ပေါ်လာတဲ့ခန်းစားချက်တခုကိုအကြောင်းမရှိပဲညီငွေ့ချင်ညီငွေ့နေတတ်တယ်တခါလာတဲ့ဓာကြီးပဲပြောနေတာပဲသူကလည်းဓာကိုပဲထထလဲလဲပြောနေတာပဲသူကတိတ်ပြီးမြုံတင်ကအားကြီးတတ်တယ်သူတေမြုံသမီးကဒီလိုပဲချင်းတာရဲ့မျက်နှာကြားတယ်ဒီလူကတော့တော်တော်စိတ်ပြန့်ညီငွေ့စရာကောင်းတယ်လို့ တေမျိုးသမီးနဲ့တွေ့ညီးနေရပဲစရဲစကားတွေကိုမကြကနာပြောတတ်ကြတယ်မိတ်ဆွေဆက်ဆံရေးရဲ့အစမှာဒီလိုပြောချင်လာရင်တယောက်နဲ့တယောက်ထိန်းချုပ်ဆောင်စည်းဖို့လိုပါတယ်တက္ကသိုလ်ကျောင်းတို့အသင်းတို့ကလပ်တို့မြို့နယ်အသင်းစသည်တို့မှာအလွန်ကျန်းမာတန့်ရှင်းတဲ့မိသားစုတာဝန်ဝတ္ထားများကိုတွေ့ရတတ်တယ်လူတွေဟာတယောက်ထီးတဲ့နေမရတဲ့အခါကျတော့အများနဲ့စုပေါင်းနေကြရတယ်အဲ့ဒီအခါမှာတယောက်ကိုယ်တယောက
ပဒေသားတစ်ခုကိုတော့ကျွန်တော်ထုတ်ကျင်ပါတယ်။ဒါပေမဲ့ဒီလိုရှောင်းတခင်တွေ့ဆုံပြီးမိတ်ဆွေဖြစ်လာကြတာမျိုးဟာစစ်မှန်တဲ့မိတ်ဆွေဆက်ဆံရေးမျိုးတော့မဟုတ်ဘူး။ကျွန်တော်တို့ဟာမိတ်ဆွေစစ်မိတ်ဆွေမှန်တယောက်ကိုမတွေ့နိုင်သေးတဲ့အချိန်မှာမိတ်ဆွေတွေအများကြီးထားပြီးကိုကိုကိုနှစ်သိမ့်နေကြရတယ်လို့အေဘယ်ဘွန်နတ်ကပြောပြပါတယ်။တကယ်မိတ်ဆွေဆက်ဆံရေးဆိုတာတိတိကျကျရွေးပေါက်မှပေါ်လာတတ်တာမျိုးပါ။စာရေးဆရာမွန်တိန်ဟာလာဘိုတီကိုလေးလဲလေးစားတယ်၊ခင်လဲခင်တယ်။ဒီလိုအဖြစ်မျိုးဟာတိတ်ဖြစ်လိမ့်မရှိဘူး။လူတော်တော်များများဟာလေးစားပေမဲ့ခင်ကျင်မှခင်တတ်ကြတာကလား။တချို့ကတော့လည်းလေးစားပေမဲ့ကိုထက်သားတဲ့အတွက်မနာလိုတိုးရှိဖြစ်တတ်ကြတယ်။ကောင်းတဲ့စရိုက်ကိုတုခိုးမဲ့အစားအပြစ်ကိုမြင်တတ်ကြတယ်။တချို့ကတော့လည်းတိတ်တည်ငြိမ်ရင်းချက်တဲ့လူတယောက်ရဲ့ထင်မြင်ချက်ကိုကြောက်ရွံ့တတ်ကြပြီးသူ့လောက်တည်ငြိမ်ရင်းချက်ခြင်းမရှိတဲ့သူမျိုးကိုပဲပေါင်းဖော်ကျင်တတ်ကြတယ်။လောကကြီးမှာမြင့်မြတ်တဲ့သူတွေရှိကြောင်းမြင့်မြတ်တဲ့စိတ်ထားရှိသူတွေရှိကြောင်းလူတွေထဲမှာချစ်ခင်နှစ်သက်ဖွယ်လူတွေရှိကြောင်းကိုသိပြီးသူတို့ကိုလိုက်လံရှာဖွေတတ်သူသူတို့ကိုမတွေ့ခင်ကတည်းကချစ်ခင်မြင်လို့တတ်သူတို့ကိုအဆွေခင်ပွန်းဖွယ်အပ်တယ်လို့စာရေးဆရာကြီးဘွန်နတ်ကပြောခဲ့ပူပါတယ်ဒီလိုမြင့်မြတ်တဲ့ရည်ချင်းတွေရှိုံများမကလူတယောက်ကိုချစ်ခင်နှစ်လိုပဲဖြစ်အောင်မွေးမြူပေးတဲ့ချစ်စရာကောင်းတဲ့အားနည်းချက်ရှိသူများကိုလည်းအဆွေခင်ပွန်းဖွယ်တဲ့လို့ကျွန်တော်ထပ်လောင်းပြောချင်ပါတယ်ကျွန်တော်တို့ဟာပြုံးမပြနိုင်တဲ့သူတွေကိုချစ်ခင်နှစ်သက်ခြင်းမရှိပါဘူး။တိတ်ပြည့်စုံလွန်သွားပြီးတိတ်လေးစားကြည်ညိုပွဲကောင်းသူများမှာလူမဆန်တဲ့အရေးချင်းတစ်ခုရှိတတ်ပါရဲ့။အဲ့ဒီလိုပုံကုတ်မျိုးကိုတော့သူတို့နဲ့တွေ့ရင်ကိုကအလိုလိုယိုကျိုးနှိမ့်ချသွားပြီးအလိုလိုစိတ်အားငယ်သွားတတ်တဲ့အတွက်သူတို့နဲ့အဆွေခင်ပွန်းဖြစ်ရေးဟာဝေးကွာသွားတတ်ပါရဲ့။ကြီးကျယ်မြင့်မြတ်သူများဟာလူဆန္ဒကိုပြတတ်တဲ့အခါမျိုးမှာတော့ကျွန်တော်တို့ဝမ်းသာကြရတယ်။အမတ်မထင်ပြောလိုက်တဲ့စကားလေးတစ်ခုအကြည့်လေးတစ်ချက်ကြောင့်စိတ်ထားနဲ့အသိဉာဏ်ဟာကိုနဲ့တွားပြီးတူညီနေတာမျိုးကိုတွေ့ရတတ်ပါတယ်။ကိုကူကိုချုပ်တီးထားမှုစိတ်တကူဆွမ်းအားတို့ကြောင့်သူ့ကိုစောစီးစွာနားလေသဘောပေါက်လာတာမျိုးတွေလည်းရှိတတ်ပါတယ်။အဲ့ဒီလိုအခါမျိုးမှာယုံကြည်မှုဟာအပြန်အလှန်ရှိလာပြီးအဲ့ဒီလူစိမ်းနဲ့ကျွန်တော်တို့ချာမှာအသိဉာဏ်ဆိုင်ရာလွတ်လပ်မှုကိုရရှိလာတတ်ကြပါတယ်။သွေးသားအရဖြစ်စေခန္ဓာကိုယ်ဆိုင်ရာတွေ့တာတတ်မှတ်မှုကြောင့်ဖြစ်စေယင်းနည်းနေသူထပ်ပင်သူတို့နဲ့ပို့ပြီးနားလေမှုရှာလာတတ်ပါတယ်။မိတ်ဆွေစိတ်ဆိုတာအလွန်ပြင်းထန်တဲ့အချက်လို့မြင့်မြတ်တဲ့ခံစားမှုတစ်ခုဖြစ်ပါတယ်။တာမန်ပေါင်းသင်းကိုတွေ့တာတဲ့စိတ်မျိုးကတော့သိနှုတ်ပြီးပြည့်စုံခြင်းမရှိပါဘူး။ကောင်းပြီ။ဒါဖြစ်ရင်မိတ်ဆွေစိတ်နဲ့အပေါင်းဖော်စိတ်ကိုကျွန်တော်တို့ဘယ်လိုခွဲခြားကြည့်မလဲ။ဒီမိကွန်းဟာအကျိုးများတဲ့မိကွန်းဖြစ်ပါတယ်။မိတ်ဆွေစိတ်ဟုခေါ်တော့ရသည်လူမှုဆက်ဆံရေးတစ်ခုဖြစ်၏။မျက်နှာသာပေးမှုများအကြံဉာဏ်များကိုတဦးနှစ်တဦးအပြန်အလှန်ပေးကြသောဆက်ဆံရေးဖြစ်၏။နောက်ဆုံး၌ကျွန်တော်တို့သည်စည်းဝါးရေးဆန်သောဆက်ဆံမှုတစ်ခုတို့ရောက်လာခဲ့ကြသည်ထိုစည်းဝါးရေးဆန်သောဆက်ဆံမှု၌အတ္တအကျိုးစည်းဝါးသည်အမျက်အစွန်းကိုအမြဲတမ်းမျှော်လင့်နေတတ်၏လို့လာရိုရှေးဖူကောကပြောခဲ့ပူပါရယ်ရိုရှေးဖူကောဟာလောကကြီးကိုအရွယ်တိုက်ပြောလိုတဲ့စကားဖြစ်ပါရယ်တကယ်အမှန်သူပြောနေတာကလူချင်းချင်းကြားမှာမိတ်ဆွေဆက်ဆံရေးမဟုတ်တဲ့ဆက်ဆံရေးမျိုးကိုပြောနေတာပါသူကစည်းဝါးရေးဆန်သောဆက်ဆံမှုလို့ပြောသွားပါရယ်စည်းဝါးရေးဆန်တဲ့ဆက်ဆံမှုတဲ့ဘယ်ကလာဟုတ်ရမှာလဲမိတ်ဆွေဆက်ဆံရေးမှာကိုကျိုးအတ္တကျိုးလုံးဝမပါရဘူး။ကိုကသူ့ကျိုးလှုပ်ပြီးတော့မှသာပေါင်းတင်ပြီးလှုပ်လဲပြီးရောဖျားပြီးညံဖြတ်ဆိုသလိုကိုကိုအဖတ်မလုပ်တဲ့လူမျိုးကိုဘယ်နဲ့လို့မိတ်ဆွေဖွင့်နိုင်ပါမလဲ။အတ္တကျိုးဆိုတာမျိုးကလည်းရုတ်တရက်သိဖို့တော်တော်ခက်ပါရဲ့။ဘာဖြစ်လို့လဲဆိုတော့ကိုကျိုးကြည့်တတ်သူဆိုတာသိလေတယ်မဟုတ်လား။တခါတော့ကလင်မယားနှစ်ယောက်စကားပြောနေကြပုံကိုကျွန်တော်ကြားခဲ့ဘူးတယ်။သူတို့စကားပြောနေပုံကဒီလိုမင်းသူတို့ကိုဖော်ဖော်ယွေယွေဆက်ဆံမှာကွာလို့ယောက်ျားကပြောတယ်။ဟင်ဘာဖြစ်လို့လဲသူတို့နဲ့ပေါင်းရတာတော်တော်စိတ်ပျက်စရာကောင်းတယ်ရှင်းတွက်လဲဘာမှအသုံးကြတာမဟုတ်ဘူးလို့မိမကပြောတယ်မိဟာတော်တော်တုံးတာပဲတိတ်အသုံးကြတာပေါ့ကွာ
Majakin Wenji Yong would be a marqua. Do Yarula Gamshiro Madua, cute size as saying, do try Joshi Rabo, or Hot Dabo. Yuluso, a mess will be dare and poor abol, Mima got the poja be pure. Yuja Jila, you know, do Yarula Gamshiro ma, do go cute size as and Yaraha, mess we can't be that little tinare. Tavimet Daha mess with us and him hobu. Penya gobet twaji, damn it, don't chalu yare lurijama. Tilu lele says I am you would do yada day. Durosa say ma, dependent upon a piano drachamu, a piano swings muri, shini de jare. Diago jail pima be a drap a madre de ya jare. Jano tugu dama kalai ma pime, dama tu the dinsaga jano woman so bendy ma sura says I am muribo. Maisri says I am sura, dilosa say murim ho babu. Tam muri ne pama masimu. Maisri niao duha, ye jang polain, diago jail kuni ja mesra, mambare. Tabime dilu kuni ramuha, a mambitin to pawa jaja kuni ramu piame. Mipiao Matora ma, yimajia bonsamune guniame. Dubu gunilo guma papian yale mes, remulin jamumata apu. Lutaba wasura katagla. A ding is on the anejagaligo mione, the pama yuta swatanase bodlu. Nagara baman pipu, so we gugu, jinna de se. The padaya anejago mimi. Matimata, jinna de se mugli reporter jarem hola. A came is almost with yare, doka doka yala di kanai. Janaru say terry, Majimina Mapito, a yatku, a mielulu bola debi ilu. Quadama, Yoshibu goga, higebure. Janaruha, Kamagang to miau, gunibo, a mien say so nizabime, egama naiji chepi, a mien da pinida muguro, de meminjin jabulu, saisia moriga, higebare. Jibo tan aroma, misui bounding with Bobby, say a doka yodomaro, a bounding riga, gugu, sunpia tajarelu, purely hijare. Janogaro, tea chaku, dame the bomb to Jimbu. Janoru doka yawing, go boma, maludama, say tashi to miaha, piacida, yata, kanjibu, shawla de jare. Durudi, macabu. Go pioshu jiwa nidong, kawiwi ga nige jare, gamagang to miahale. Janoru de doka yaw de kama. Durune boa du pila vilu, tin la de jare. Kabiasia shelliha, sinye doka yawdo. Matimishapua, my she's in oga, ami jo jani, kabiasia payunta. Misui bounding remyaji shigere. Gangang amini lumiane, misui people gaysaha. Gojo long of your gojem shibe. Seta alone jijem mimia to miada, lona ne gaysa pipare. To get misui sisters and yima. Gojo majijin ha, lu at the ee change of pipare. Misui diawe woodyaha. Go misui at kake petanari go gay kapi. Go sigo labi, guni medangema, guni bibu pipare. Go misui rima, go binane, guni mulu and ee. Duga a guni madam bene bede mare. Go guni bede de drat, duma bede dolu wanda yara bin. Du wanda rago jibi, murida boyara hale. Anna ne season yajin yada de gulu, mayubi, se chanda mugu shane badire. Mesu pisas and yima, a diga jarre, a tie ye chinta kugaro. Diago jar, a tinti liza muga pipare. Tabi met the toga biogam biozame. Tanoma, tano a tinti liza jimishi at mesu miajibe. Tano duru, kine. Tabi met Drugo, Timmyjibu, Malizabu, Sura, Bubulin, and Bjorn and Elu, the two are Bjorn Bjome. Dinia man and a machine at the Tashini Bare. Janaruma, hold time, Mayago. Bjorn Bjorn didn't in Bjolu and Maceweary, she bare. To get out Dilu, Bulin, you damn whom you wish he bare, to get Maceweary, Sisura, and Machina, Mabu. Tabi met Maceweary, dear, say Susia, gown and weep and jago, who got Dickan and a Subaro. Dilu Bazan Dickan, I had the lay. To got good, Tinji Lizare, Sura, Dilu, Dickan and Abem Hola. Duga guha tu jare ye chen rin shi lu. Alun di nyan shi ye bogu diao tin lu bioram ho ba wu. Jano suru ra ga di tan nini ro shou ba re. Jano suru ra ga duha gu ye ane cha dwi ne gu ye gao ne ye chen rin gu. Didi cha cha sen sa bi pi lu. Gu gu yu che bi pi lu. Gu gu a cha du miya ta. Ni ta ta po jare sura gu di lu. Di kan nai na pi de sura ta po ba. Di lu ten ji li za mu miu shi ni ma da li. Yu da p tiang ma mu ha le shi nai de sura gu jano ru ta po ba po ino yi ji ba re. Janoruha, Janoru chicken netadu, Janoru tinji lisa duria weepanjago, Papilu la canjadle. Papilu le soro, Janarubua ma, machine pieta, cuckoo yonji jago, Pama tikai silo jem, mepisilu babe. Saisiari, chinchin jama shire, kaimere, misri sasa imuha, dinina dishini jem pipare. Saisia luibu, ihea. Saisia, flobigu, a pientan weepan mare. Tabi met Flobby ha, do we panza go same as Ubabu? Papilu lesura, bui he ha. Do go to get Saisia a jaw moji pit the portare surago, Flobby di bi pilu babe. The two domes in yaha, do go to do.
有大人没水平很上加班嘞，都说有大木啊，找找找些干嘛嘞？哎，你路没水平哈，咱那路咋么刚表嘞？等是干没有个拉表这边，咱那路刚在那没个了，没咋这样表呗？没表呗，天天他嘞没水平人洗着班嘞。第六有大人没水平也那个，咱那路个偏子肯给了木巴路，手掌也了嘛呗？这就没水平洗的嘞，帮点啥生意嘛？啥啥天没看到的没水平，都说个了帮点那个都够开门呐。路说了，嘟嘟哥哥出院，俺那在西里说了个，对面屁股人生病，阿帮点宝妈个，这才个里嘛，阿妈没看对面撇的，啥啥地没看到的对面哈，陪老妈没睡什么偏难不？第六没睡没有人了个，该把路来偏天是嘛，手掌也麻呗。什么呢？没睡掉宝妈，用金木变西呀没？用金木变没西着人，什么呢？没睡没偏难不？没睡啥生意个，快餐谁偏进的呀人？没有你呀人，别是出院大路，别没孤单你呀的孙，一点撇下，且给沙车上谁生也是要讲的嘞。这卡一点路用节目跑偏看下来哈嘞，对比哪几家讲呢？一点用节目我们他店的主播嘛多他面嘞，谁都快要呀嘞。没水是第二个人家要检查，没水就第二也得沙跑看下见个，不如讲内路就能听嘞。没水第二部嘛，龙王用节阿哥他那没有啊，别人用节目我也呀啦。你老妈没有无所言了，没水是被老妈们骗来不？什么呢？没水是生意哈，一定你妈阿爸阿查你那没有来不？没水是生意也，一定个移民在这国家了，大门路木是生意的嘛？明明如也六万的对面，六万的看啥木面过？大门路木是生意帮对吗？对对啊，别人熟悉不被骗的路，随便拿钱把木卡钱个表给嘞，我一生那么帮没？我一中年拉帮你的没水钓鱼实生意哈，陪妈丈夫洗了嘛嘞？没水说了，一表你的特地也是为了我小昂先多在阿妹，阿弟路钓一中水果钓小昂么多难个人，都说你要表你的是干面哈嘞？你不拉阿家得得几百骗你嘛呗？特别么钓一中水果钓土包几杯，哪来多加杯水呢？这五个这五用金木说的是不灵哈，干脆拉了拉吧呗。啥人啊？这样那点危机战机表内加压了，因为你那个表内人表内人，这偏偏掉转的包裹掉，对哪里来加倍？说说个表的了，用金木西来那个，这里表面加压了，金牛下高那表面西的老板呗。特别没看这个，用金木说了没有话，没得谁听听他路下来没么好不？工农上时间说了没有话嘞，来这个下来那没么好不？路瑞什么面么地来找你个表表精品？如果明日叫晒到我看下部给啥哈，对看的给啥么好吧不？来吧嘞，路掉哈，都古板是卡表现么稀了不？虽然呢，一查路将我都对他那里留些嘛投标呗，都古明个叫晒了啊，有钱在家嘞。第二片没水掉那掉，咱们系列用节目啊，一月这么些呗，跑偏比大偏大呀嘞。咱那路将我表在呀嘛，咱那路贵呀嘛表的路，谁嘛陪老妈们表家不？贵呀的没有，谁的都没有。这个你的母妈的面哈，那我那怕一边来来来来边你家被骗的。咱那路那鬼嘛，过江湖没水的个，不如表你的来说了点。老干嘛没水啥生意也路上得需要妈妈好照顾了。啥意思啊？把这个表给不嘞？咱那如果这差度面个不如听你家的嘞？啊，对的皮，咱那如果这个你的度面个不如听你家的嘞说了，这看那里浪嘛，地公也来人，咱那路这里答案都二骗你家嘛白路嘞，不如是个逃避给不嘞？阿伦爷爷的没睡眠哈，没路途里也工作加斯卡瑞讲，没查看那速度乖乖多在家嘞。阿林斯卡瑞哈，这出门到嘞，甚至偏到没路途里也没陪没呀工作斯卡瑞陪你的嘞。这出用钱木瑞家了，在六月在一季的转，阿林用钱木瑞过，但每晚涨三呀六月七转片，他包他都瑞转，这面等是他呀嘞。我不嘛阿片，下文路碰下文看这个江南的碰见路苏巴罗。那天一天嘛，维楚爷下日来把来路就能表现嘞。这看第二嘛罗，维楚爷下日哈，都如果表他来六万七瑞个，帮着没有表面，都如维楚爷来嘛，太伊来困伊个了，没咋跟他懂得家嘞。都如果熊猫路表来自家瑞个，这差都瑞个偏表来都没有个了，偏偏常常都帮他的呢。那个月都如表来自家瑞哈，马的皮鞋，慢的皮鞋，没水瑞个踢开你那些人，多么好，没水亲亲家嘛，乖乖端昂表来自家没有人骗人。阿弟路是刚没有标的路这个，边边坦坦都边等呢。今年嘛，龙岗的来那户刚来西面这股老些，阿弟看嘛，哥哥们刚标的数的多，这个标的么标不数了，哥啊，本来老弟弟吃啥的奶嘛嘞？那
ပြပေတီစကားကိုလာပြောတဲ့ချားလူနဲ့ရန်ဖြစ်တဲ့နဲ့ဘလို့အချိန်နဲ့မျိုးမှာပဲဖြစ်ဖြစ်ကျွန်တော်တို့ဟာကိုမိတ်ဆွေတွေကိုကာကွယ်ရမယ်ဒီလိုကာကွယ်ရမှာသူကတော့ဒီလိုမဟုတ်ပါဘူးဆိုတဲ့တသက်တာတကားတွေထုတ်ပြမနေပါနဲ့ဘာဖြစ်လို့လဲဆိုတော့ကိုမိတ်ဆွေဟာလည်းရဟန္တာသူများမဟုတ်တဲ့အခါကျတော့ကြီးကျယ်တဲ့အမောက်ကိုပင်ဖြစ်စေလှုပ်ချင်လို့မိမှာပဲအဲ့ဒီလိုခါမျိုးမှ
Magana to Kuku la billing. Do got some may say shin with the corner bed billy she by. Now tap bama treated to do my bureau babu. Tini had to draw a myomi she look to not him are. In our bureau case alube, may sweet says and ye male, this size she a mess read the ball at John Winnie. Bonatka, may sweet says and ye sura, go to motor at ye chin rishi at drap. Do the yaku, young legend machine, retail like the case out, causing pity look yogare. May sweet says and ye ma, twinja sigan rimshi yabu. The car may sweep in, the long may sweep. Tidot, the two got your jamme. The girl, any may sweep her, tight and a may swim her boots, so in below lonely. Eddie Luha Magamu would jewel on a drap, town down, now ain't dying. Tomaho, jewel single, day I ain't below lonely, amazing meme. You look so in not stint hair, and in it, and that's where we took a petty bar. Eddie take out two may sweep, put you near to, jewel single, did tell I to it, Julian, a jungle petty bar. Tabam ho in lay. Explain it, the town meow loose with it, Kabyao, Pajiba. A shell guemu lambia moonet, Ludo he then mechanizer. Goya goes a goya, Lumia away, shan be janga, the town meow luda. Then a bay jenny, Josin do dan, poa tater. Lurigo did the tata di lying, mute me reha. Maysweet gown a pinnines or a dreadier. Tabim a makely reaching jaga, then a jim maysweet says a yimaro. Your jolly chinchin, then a jim maysweet says a yimu matter. And now put dread up bojita go dread at a day. The root changing jama, down at the boobong jansi at the ball, sending by Yanduko, cook and it, low at Mohammed the boha, she need a day. Minkly rimale, sending by Yandurim yata gala. The cardalima, me doesn't have any bacapi need a day. The cardalimale, your jolly rea yang go so in yare. Your jolly suragaro, minkly go yambut at a munisum hopala. Did all honor and minkly changing Mohammed puebi, cook and jarabo. The cardali male, the charmingly old sugo, cook and send him old drap, throat changing Mahame Puejara bot. Mingly changing dilu bubong jansi jayara, a piano kuni piara garo, the charjam hobabu, lulam yam lare minglia, anwe du piluba. Tonas and aya, duma, so detar at now peri, chigeluba. Sakuya so nip mingliha, do say te shira madamiago, midasu rema, popia biosu with miabuli. Yira tukamya a dream you go point hard diamonds ya to po lula rabo. Yene ain't now yet to go down there. Minkly chinchin jaga, may sweet the agents as I ye ha, a song to daughter barre. Tabime ain't now ye ha, a simma be pila ino, minkly ma, do a dream you go top of yours ya lulu labile. Tika ma, bubong jansi mu bola bia mare. Tita kamaro, midasu go sends in a bubong jansi mum hodo babu. Nia jago sends in a bubong jansi mu pipare. Mema to Romia Miaha, and the Emir and Munus who pitted Yaljaria Yangu, Dasi Vodra. Mema attention, Buba Yame, so that you sago. At that song, swam at Dali Shijabare. Tabimet Yaljali down a better look, Yan Bapilavi soino, through a Buba Mua, Tapi, Yamio Dobe Pitada de. Go tenny, Yalja down it, go to Nazim, Matiago, Quilun Nalit at Mema Mugara, Dodo Shabare. Alone say Tati and Mimia B. Kukuku gang gang ne lu yu sa re meima miuri da lin kun lu na le nai ma re. Meima sura u do miu pi li ro, di lu pi miu gu mishu se nai pi da ja ba re. Adi yao da li ha, tu ne ba ma ma pi ya yin ni bli si, da cha ming li gu ma chi pu su yin do ro jine ni ba bi. Nyan bi na sen dan alo mi ne miu dmi ri ja re ma le aman gan song, a bi song song do mi sui sa san yi miu si nai ma re. Madan di la fi ra ne, madan di sa bi ni ro ye, sa san yi ha, Adilu sasan yi miu pibare. Duru neo ye misui sasan yi ha, ngenge li gre ka titaban tata song di dai ma ve. Nene gli ma shoba ma toa ge babu. Duru na uja ma, xian pi da se kao da ye lu si ge yin. Gu chit da lao du ka bian mi chipu so vi se kao da miu lao be si bare. Misui sasan yi ma, ten xin li lun toa yin, mi da su ri ka mna lu wen du ri pita ja bare. Ta ka le na le na ma re. Misui su ra, adun sa ka gu pun piu ya le du du po su lo. Midasu go be chated the boat down Nirago. Mima ya in Yaljaha, bound in Rinne, Saint Dabi, Niwito at Jare Lule, Piosma Pujati, eh?
特别买老干嘛要扎真正的新闻啥呗？没骂人，因为的是个没有人写的。那你看没骂了？没谁说生意哈，没大叔说生意过，那啥钱还有多大把呗？假设下一个林要扎呢，都没骂也吃多，一查要扎掉多也没谁说生意过，老表那是怪对我心里是假的。特别买第一批哈，这个被人家讲的啦。这个罗阿弟要扎你要骂，扎的骂呢，要骂他都罗那五骂他。表示是家人面子些嘞，都罗你要骂阿辛苦皮了，家人嘛利用咱心里罗咋好多呢？你要骂他都罗耶，因为家婆哈偏偏家人偏你的嘞，咋好多呢？你要骂他都罗，你要咋骂？你要咱们些罗人呢？都罗你要夸别多嘞，偏没有人去帮这些的嘞。要咋叫呢？没骂人耶，没水杀生意哈，要咋真正没水杀生意是没有过，但罗嘛没要内部罗表里是家嘞。要咋真正杀生意没有呢？打杀生意，滴罗杀生意没有嘛？但那被骂耶罗，被骂是内罗没罗嘞，滴罗个表家嘞。没骂呢，要咋罗也没水杀生意嘛？但那被骂是，破骂是龙王表怪呢？因不但白刚招聘批拔嘞，说嘞没骂掉这边呢，奶奶爸爸罗看病是宝妈，宝罗嘞表家的耶。没骂呢，要咋罗也没水杀生意嘛？不老白担心骂耶罗表表，都看爹骂罗谁天骂跑表没咋骂呗？第六跑表这么细了没有啊？奶奶给你嘛，都把我们家不如来表家嘞。第六跑表嘞，谁没有包啦？奶奶表呢？在那边嘛说嘞，谁养的啊？几只狗笼啊嘞？啥点来百多啦？白露表家嘞？要咋这话？没嘛照顾下又不做啥多啦呢？有大木啊嘞？表乖多少啦吧呗？我那老母会要拉皮，今年以前呢没水十三一个撇到撇多啦吧呗？没水十三一说了，都奶都我变来用几亩细了，我哭了吧？谁住的包住细了，我哭了吧？这里要下雨，苗岭下雨，都是下雨巴巴的。而且加入地龙好多巴布，第二个叫别人用积木尼亚嘛，第二个叫别人进那奥罗普给啥个沙文喇叭的。谁读的包都是下雨，这里要下雨，都是下雨，啥地都下来。这那边嘛，说的是卡金的，带茶来路苗巴多巴的。没水十三一下，龙州木古诺上积木呢，立马把那木罗宝马提巴的。而且加入谁阿特的木进入木呢？所以母罗宝马切干嘛嘞？而且马季节嘞，国内上市母咪是大苗股，而且股快速难变卖。第一波嘞，第三批母个里股咯，快不落难加把不？没水十三亿嘛，也是在这今年一家母哈，而且加入表贵大笔，过去都股双双里木拉输嘞，他话输赢谁个杀出大把嘞？而且早干的也路掉哈，阿弟比伢生单中户不中户瑞，阿别人哪里母是大瑞咪是大瑞股，咪先加入把不？第二瑞哈，这个我们追不读多么好，前面洗澡的都是赚大皮包的。要咱的眉毛肉加嘛，这个没水十三亿，十三秒洗个的，他妈那个五百码的面积洗包的，这怕七八度高热，第一次我来看嘛宝贝，特别买第六批牛嘛，都没有冻伤洗的肉，快表来没天嘛的，把他妈的牛高热，一千拿加多的水果盐他妈的，都六七个秒零加的没洗了不，现在嘛没有对他家的屁股上那边。Bruce 个阿弟路洗茶表娘都来讲过些个嘞，眉毛瑞哈阿弟路路瑞个切开那路呗，不要话啥个瑞呢，阿弟来没事嘞，木要个瑞呢，十三家嘞，都罗嘛要咋帮婆洗钱来着，都罗个只有这的，这里这啥呢，阿天吉他这家嘞，阿弟要咋瑞个七十多米瑞呢，靠这家嘞，他被买阿弟眉毛瑞哈，都罗嘛七度最多人来的便宜呢，阿弟要咋没水果，顺便多加罗喇叭呗，他看这里嘛罗。眉毛固然个嘞，水果盐这单没有洗的嘞。第二要咋个嘞，水果盐盐，眉毛个嘞，水果盐盐熟了。都罗你要咋嘛，七度六六八六六，没水十三一秒爆拉着的。没水来么个，怎么一咋来么咋来十三一秒熟完了。不但一个米啊也不哈，天下来乌达用呗。第二怎么一咋样样没水十三一秒哈，下度不然样路十三一秒爆拉着的。第二嘛，都罗你要也没水十三一哈，十来地区你得的单。谁问啥事儿嘛？讲那不，都这样没有啥个了，破鸡肉嘛是着的，都都叫了吃着的鸡爪呗。你要没水十三一秒那边，真真真那样了的。这下月嘛，要咱那没嘛没水十三一下，把皮肉一抽抽够小大牙的嘞。那张个了，一天钱嘛，都都你要收哈。要咱没嘛皮个也是多给咱六八百。你给龙哥西带带楼开着了，给你瑞哥阿妈养你了瑞。人家龙哥，我那老温州 PK 呀啦瑞哥，特地呀啦瑞老板在那来哩。特别买提到格里西，我们没水十三姨妈追呀着的，乱摸下背地格里瑞哥下来买嘞。
တခါတည်းမှာတော့တယောက်ကအသက်ကြီးပြီးဇီယာရောက်နေတဲ့အတွက်အခက်ခဲတော့တွေ့ရတတ်ပါသေးတယ်။သူ့တိုင်အောင်ဘိုင်ရွန်နဲ့လေဒီမဲလ်ဘုန်းတို့လိုခက်ငယ်ငယ်ခက်ရရန်ယောက်ျားနဲ့အငိမ့်စားယူသွားတဲ့မျက်နှာများများမိန်းမမျိုးဗစ်တိုးရီးယားဘုရင်မနဲ့လော့ဒ်မဲလ်ဘုန်းတို့လိုခက်ငယ်ငယ်မိန်းမမျိုးနဲ့တငယ်ပြန်စင်တဲ့အဖိုးကြီးတို့ကြားမှာဘာဂလိုတူတူမိတ်ဆွေဆက်ဆံရေးမျိုးတွေတော့ရှိကြသေးတယ်။ဒါပေမဲ့အများအားဖြင့်တော့အဲ့ဒီနှစ်ဦးမှာအသက်ကြီးတဲ့သူကပဲရင်ကွဲရတာပါပဲ။ဘာဖြစ်လို့လဲဆိုတော့ငယ်တဲ့သူကသူ့ကိုတိတ်ပြီးစီးရင်ထဲမှာမထည့်ကျင်တော့ပဲကိုဥပမာဝါလ်ပိုးနဲ့မဒန်ဒူတီပင်းတို့လိုပေါ့အမှန်ကတော့အဲ့ဒီဆက်ဆံရေးမျိုးကိုမိတ်ဆွေဆက်ဆံရေးလို့တော့မခေါ်သင့်ပါဘူးတစ်ဖက်ကကြိတ်ချစ်နေရပြီးတခြားတစ်ဖက်ကချစ်သနားတဲ့ဥပိ္ပခာမျိုးပဲရှိတော့တာကိုတတိယမျိုးစားကတော့အေးအေးဆေးဆေးလမ်းခွဲခဲ့ကြပြီးအချစ်ကနေမိတ်ဆွေဖြစ်ဆက်ဆံရေးကိုပြောင်းသွားကြတဲ့တခါတော့ကချစ်သူဟောင်းနေဖြစ်ပါတယ်သူတို့ဆက်ဆံရေးကတော့ကြင်နူးစရာချောမွေ့နေပေမဲ့ဆွေးရတဲ့အရေးရောင်ကလေးတွေရှက်တန်းနေတတ်တယ်။အဲ့ဒီဆက်ဆံရေးမျိုးကတော့မိန်းမနဲ့ယောက်ျားရဲ့အကြားမှာရှိတဲ့တဘာဝအကြဆုံးသောမိတ်ဆွေဆက်ဆံရေးပါပဲ။သူတို့နှစ်ယောက်မှာတနာပေမသဘောကလည်းရှောင်ရဲကွန်ခံသွားပြီ။ဒါပေမဲ့တစ်ချိန်တုန်းကပြည့်စုံတဲ့ပေါင်းစည်းမှုအချစ်ကိုရခဲ့ကြပါလားဆိုတဲ့လွမ်းစရာကလေးတွေကြောင့်သူတို့နှစ်ယောက်ဟာတယောက်နဲ့တယောက်တစ်စိမ့်တွေဖြစ်မသွားခဲ့ကြတော့ဘူး။အတိတ်ကခံစားချက်တွေကြောင့်သူတို့ဟာကြောက်စရာကောင်းတဲ့ဂလိကမာစိတ်တွေမနာလိုဝင်တုံမှုတွေကပေါက်ဖွားလာတဲ့လှိုက်စားမှုမျိုးကိုခံနိုင်လောက်အောင်ကိုခံအားကောင်းသွားကြတယ်။ဒီလိုဖြစ်သွားတဲ့အတွက်သူတို့နှစ်ယောက်ရဲ့ဆက်ဆံရေးဟာတမျိုးတစ်ပုံကွဲပြားသွားပြီးယောက်ျားချင်းချင်းဆက်ဆံတဲ့ပုံစံမျိုးကိုစောင့်သွားတတ်ကြတယ်။တယောက်ကိုတယောက်တိတ်တိတ်ခဲ့ကြဖို့တဲ့အတွက်လည်းသူတို့နှစ်ယောက်ရဲ့မိတ်ဆွေဆက်ဆံရေးဟာတာမန်ထပ်ပို့ပြီးရင်းနှီးနေတတ်ပါတယ်။ဒုတိုင်အောင်ဒီမှလည်းပဲအဲ့ဒီဆက်ဆံရေးရဲ့အောက်ခြေမှာရှုပ်ထွေးတဲ့ဆိတ်လှုပ်ရှားခံစားချက်တွေရှိနေတတ်ပါတယ်။အဲ့ဒီဆက်ဆံရေးမျိုးဟာစစ်မှန်ပြီးလွယ်ကူရှင်းလင်းတဲ့မိတ်ဆွေဆက်ဆံရေးမျိုးနဲ့ခြားနားနေတယ်ဆိုတာကျွန်တော်တို့တွေ့နိုင်ပါတယ်။ဒါတွေကတော့အချစ်ဟောင်းတွေရဲ့မိတ်ဆွေဆက်ဆံရေးမျိုးကိုဝေဖန်သူတို့ကကြည့်တဲ့အမြင်ဖြစ်ပါတယ်။ဒီလိုဝေဖန်ချက်မျိုးပေးဖို့ကတော့လွယ်ပါတယ်။ယောက်ျားနဲ့မိန်းမကြားမှာတနာပေမနဲ့ကင်းတဲ့မိတ်ဆွေဆက်ဆံရေးမျိုးမှာအပတခြားဘလို့ဆက်ဆံရေးမျိုးမှမရှိနိုင်ဘူးဆိုတဲ့အမြင်ကတော့ချင်းမြောင်းလွန်းလာပါတယ်။မိန်းမနဲ့ယောက်ျားရဲ့ကြားမှာအသိပညာဉာဏ်ပညာဆိုင်ရာနှီးနှောမှုကမဖြစ်နိုင်ပေမဲ့ယောက်ျားနှစ်ယောက်ျားမှထပ်တော့ပူပြီးရှိလွယ်တတ်ကြပါရဲ့။ကောင်လေးနဲ့ကောင်မလေးရဲ့မိတ်ဆွေဆက်ဆံရေးကိုကြည့်ရတာဟာတိတ်ကြည်နူးစရာကောင်းတာပဲ။အထူးသဖြင့်ကောင်လေးကခေါင်းဆောင်လမ်းပြလုပ်ပြီးကောင်မလေးကနောက်ကလိုက်တဲ့ဒါမျိုးကိုတွေ့ရရင်တိတ်ကြည်နူးစရာကောင်းတယ်လို့ဂါထေးကတနေရာမှာပြောခဲ့ပူပါရဲ့။ဒီလိုအပြိုဆင်းစူးစမ်းမှုမျိုးဟာမတိစိတ်ထဲမှာပေါ်နေတဲ့ပုံမှန်သွေးသားတောင်းတမှုဖြစ်ခြင်းလည်းဖြစ်မှာပဲ။ဒါပေမဲ့ဒါကအရေးမကြီးပါဘူး။အရေးကြီးတာကအဲ့ဒီသွေးသားစိတ်ဟာစိတ်ကိုထက်မြက်လာစေမယ်ဆိုရင်အတက်ကိုပျောက်သွားစေရဆိုရင်ကောင်းတာပေါ့။ယောက်ျားနဲ့မိန်းမကြားမှာပူပေါင်းမှုနဲ့အထင်ကြီးလေးစားမှုတို့ဟာပြန်ဆိုင်မှုထက်တဘာဝကျတဲ့ဆက်ဆံရေးဖြစ်ပါတယ်။မိန်းမဟာသူ့ကိုယ်သူဒုတိယနေမှာအလွယ်ကူလက်ခံတယ်။တတိတို့စိတ်ဓာတ်ထောက်ခံမှုတို့ကိုလိုရင်ယောက်ျားကိုအားပေးတယ်။ဒီလိုကောင်လေးနဲ့ကောင်မလေးကြားမှာမိတ်ဆွေဆက်ဆံရေးရှိနေရကတဆင်အိမ်အောင်ကျသွားတဲ့ဆိုရင်သူတို့ရဲ့ချစ်ဟာရမတ်နဲ့ပိုးလို့တော့ပြင်းထန်နေတဲ့အုံမယ်။ဘဝမှာတယောက်နဲ့တယောက်အပြန်အလှန်ကူညီအားပေးကြခြင်းဟာခိုင်မြဲမှုကိုဖြစ်စေပါတယ်။ဒီလိုတယောက်ကိုတယောက်စိတ်ဝင်တစားရှိကြတဲ့အတွက်အကျိုးမရှိတဲ့စိတ်မျိုးတွေလည်းမပေါ်လာတော့ဘူး။အပျော်ပါးတွေကိုလျှော့တဲ့အတွက်စိတ်ကူးစိတ်တန်းကိုလည်းစည်းကမ်းရှိအောင်ထိန်းကိုပေးရရောက်ပါတယ်။ပျော်ရွှင်ချမ်းမြေ့တဲ့အိမ်တော်တို့ဟာနှစ်ပေါင်းများစွာကြာပြီးဒီနောက်မှာပင်လည်းအကောင်းဆုံးသောလက္ခဏာချက်တွေကိုစောင့်တဲ့မိတ်ဆွေဆက်ဆံရေးအဖြစ်ကိုပြောင်းလာတာတွေကိုတွေ့ရပူပါတယ်။သူတို့နှစ်ဦးဟာလက်မထပ်ဖြစ်ခဲ့ကြသည့်တိုင်တယောက်နဲ့တယောက်ယုံကြည်စိတ်ချရပြီးတန်ဖိုးထားတဲ့ငယ်တငယ်ချင်းတွေဖြစ်ရှိနေကြသေးတယ်။ဒါပေမဲ့ဒီလိုဆက်ဆံရေးမျိုးကတော့ဘယ်တော့မှအချစ်ရဲ့နေရာကိုဝင်မြူနိုင်မှာမဟုတ်ဘူး။ DH Lawrence ကပြောဖို့တယ်။မိမတယောက်အဖို့မှာပညာရမိတ်ဆွေဖြစ်တာမျိုးရဲ့လို့မရှိနိုင်ဘူးတဲ့။စိတ်ကူးရင်သဘောရလဲမိတ်ဆွေဖြစ်တာမျိုးမရှိနိုင်ဘူးတဲ့။ဒီလိုမိတ်ဆွေဖြစ်ဆက်ဆံရေးမျိုးဟာမိမတွေရဲ့အခြေခံကြတဲ့ခံစားချက်မျိုးမဟုတ်ဘူးတဲ့။မိမတယောက်ဟာသူထင်တာထက်သူခန္ဓာပုံပေါ်မှာသူတော်တော်အားကိုးအားထားပြုလေးရှိတယ်တဲ့ဒီ H Lawrence ရဲ့စကားကိုကျွန်တော်သဘောတူတယ်မိမဟာရုပ်ပိုင်းခန္ဓာကိုယ်ပိုင်းရသူချစ်နေတဲ့ယောက်ျားကိုပထမအဦးဆုံးပူဇော်ပေးစင်စားလေးရှိတယ်အဲ့ဒီယောက်ျားကသာတောင်းဆိုမယ်ဆိုရင်အချစ်ခင်ဆုံးအပြည့်ဆုံးဆိုတဲ့မိတ်ဆွေကိုလည်းစွန့်လွတ်မှာပဲမိမတယောက်ဖို့စိတ်ကူးရင်မိတ်ဆွေဆက်ဆံရေးထဲမှာတွေးတာတောင်းတမှုကိုထည့်စင်စားကြည့်ရတာမိတ်ဆွေတငယ်ချင်းတွေနဲ့ PTT လုပ်ရတာတွေးတာတောင်းတမှုကိုစကလုံးတွေနဲ့ဖုံးကွယ်ဟန်ဆောင်ရတာမျိုးဟာအလွန်အန္တရာယ်ကြီးတယ်။ဒီလိုလက်တွေ့ကျင့်သုံးရတာဟာယောက်ျားတယောက်အတွက်တော့ပိုပြီးတော့အန္တရာယ်ကြီးသေးတယ်။ဒီလိုမိတ်ဆွေလိုလိုပါလိုလိုဆိုတဲ့ဆက်ဆံရေးမျိုးကိုတွားထားမိရင်ပျော်ရွှင်တဲ့ချစ်ရေးကိစ္စများမှာတွေ့ရတတ်တဲ့ကိုယ့်ကိုယ်ကိုကျင့်တဲ့ရောက်ရဲမှုမျိုးကိုလည်းဘယ်တော့မှတွေ့ရမှာမဟုတ်ဘူး။
这些动物啊，这张皮包拉的，包面拉的，一包样光啊皮带路，特别是啊，巴里瑞个表给不嘞？啊，啥子番马肉，别人也没水皮毛啊，这些嫩美嘞，一阿瓦达皮带卡苗，这里这番马嘞，七嘟噜噜八嘟噜皮里嘞卡苗嘛，空阿达这个有要谁嘞？奥米木鸡这酷狗也干的路掉哈，都过都奥米木呀啊！现在比龙能钻西罗蛮跑步路，听了那边呢，都也酷酷酷用积木阿嘞有要打呗。都过来下来，表来扎身带来路，听哪得的？第六八六六十三一秒，哈，明码的要扎扎嘛，找找手推三节的十三一秒撇的。第八那个撇线不转，你俩那股肉哪种是的？不他妈你个了，现在没水十三一个腰腿撇来不呗？等你表阿言，对别人阿也要，对大神阿也要，你没有是弄把的，那就这个我拍几部撇的。就这样你个了，大神都没有打，没有明的乌是弄破。国标宣布呢，必胜呢，今年有业务过亚细的，国办地产临时生意包括出场目撇的。第六年来人，没马八嘎来，国美水没有大宝马，美水实生意过必胜这么些的，切撇漂亮啊！对上漂亮项目了不？明明罗马国看他们八十六年前呢，说的偏没有哈，没马呢要抓捕，特别的没些不，在那更要来要的。没马呢要抓捉捉喵喵嘛，撇的是那个。没嘛个要照顾天气里咋嘞？都要晒得晒呀，洗上两表露天着的。你看这里嘛嘞，露露要照顾，尤其锅灶边露外吃过喷手单边爱多露面着的。把大家苗子多嘞，他妈妈茶用机这么洗多嘞哈，多露龙眼锅多露天气着的。啊，但没看他妈罗几秒锅喷下表情阿片，露面火锅啥咋嘞？这边伢伸着乌皮的胸卡，在那露西锅拉呀，过年长嘞露露也表母热锅，白肉嘛必定会盘前表点母露，在那。表露了没好不？在那表露了个，想问这样话，露娜这个工人偏神经，明明是拉了露娜两个，西个西单来看也没露，说了偏呆露，表该不嘞？今年嘛，在那偏帅表姐那个，想问这样话，努比娜带着乌皮阿妹，明明也露娜瑞个拿来阿妈嘞，在那西安呢，你那面呢，为主也西安呢，你那面个，天海尽头的内陆在那天呢，直接来想问这乌哈，我看他妈的是谁个孤单有这么干不？我看到过来，谁买的是古大杯？那里楼下有没有啊？谁买的？谁在三亚没水人撇的？这出到沙发对面不？我注意一下哈，都过嘛，盖顶杯的，没没得没水撇的嘞。路掉哈，都过都帮忙好铺路听的嘞。都也看啥家对哈，阿古都撇的嘞。路没上铺路听的嘞。地楼嘛都哈少着二个高牌来米嘞。那里少台嘛都能住的路没有一个大对着的。地马人都哈各个个用钱和个编队抓的。都屁股都见了大被谁的大呀下大嘞？都露露苗哈，都掉在毛铺上了最大嘞。地马人都看啥子最下嘞？大门不二嘞，我偏要来嘞。把屁股来说了，这啥子最下嘞？都露最重的我偏单给伢了个。装帅呢 ，stand 在路耶，在上面哈，越要啥路个面啥个，都露看看如果偏单走乱来啊，故意给咋嘞？这看地马路掉哈，都最靠如果人偏不，明明他谁的股子地阿高内路天涯的路掉宝马，尤其股啥大嘞？都话阿里路个雷扎金牛大伟，阿里路个变来人空间么表了不？阿里看嘛，阿里路下都破死呀嘞死呀，没水嘞没水撇大嘞死嘞。正那所以阿林说嘞，明年三月过节嘞，便在这他那死呀这五个死呀撇最起个嘞转，刚刚内路说来嘞。正那不所以都听明在追哈，可把嘛死嘞，一查都嘞听明在追他，也得是骗你嘞。这你表阿人都话正那不也内提死呀骗你嘞。你若表来这这一下下来嘛，给啥来嘛？这个是要路，咱那表路让好不？咱那路也有啥哈怪别嘞？一季节别那面啥嘛，都那咱那龙王都包怪路那里洗嘞。他们每口的咱那哈都生的生条，都有那样东西的嘞。有啥什么的过来看，都包包服输了，他上这古道用钱没洗不路嘞。他这么是要原因，对对擦擦洗不路嘞？啊，跟月月前路毕业所以嘞，都过年白钱没表明嘛，对对擦擦哪里不做啥呀没？有进步呢，只跟着大木木爸呗，不如没水十三亿苗嘛，没包包来木。等下等保温节嘛，季节里面的水产是度过沙路最刚最难买。第六沙会最给人多了这瑞哈，等下水产三样没打出去呢，这都呗。没扎给侬啊，可以努白个，得工在钓掌我，只能扎给伢嘞。哎，你得工在哈，啥意思啊？木真过没水陪他嘞？都话陪你啊，古白多多多一天嘛，都是啊，木真也沙欧洲木爸呗呢，不如嘛，可以多点西部路熟嘞。第六眼里专门目过美女物，奶奶格里嘛，受三姐妹喜欢呢。啊，同这股片老昂呢，做啥的嘛嘞？啊，第六谁他没有追考没有嘞哈？等我明个考大把嘞没？
အဲ့ဒီအမြင့်ကိုရှောက်တဲ့အခါမှာသင်ဟာသင်ရဲ့ကောင်းမွန်တဲ့ရေးစင်းများကိုပါတွေ့လာပါလိမ့်မယ်။ပလေတိုနဲ့စကားပြောဖို့အလွန်တည်တံ့နေတတ်တဲ့ပါစကဲနဲ့စကားပြောနိုင်ဖို့အတွက်သူတို့ရဲ့မျက်နှာဖုံးတွေကိုချွတ်ခွာပြပါ။စာအုပ်ကောင်းတအုပ်ကိုဖတ်ခြင်းဟာအစမပြတ်တွေးဆောင်စကားပြောရခြင်းနဲ့အတူတူပါပဲ။အဲ့ဒီစကားပြောကမှာစာအုပ်ကသူပြောစရာရှိတာတွေကိုပြောပြီးကျွန်တော်တို့ဝိညာဉ
那些偏心嘛偏没，阿弟些哈，来容易的嘛偏心偏的没，阿弟看嘛真那如何，都那都都算啥呗，都阿妹但来那上面等呢，阿弟嘛没水吃生意哈，生命多呗，阿弟没水吃生意嘛，医院直接住你家来着，没那路问住他人没洗澡不，阿弟看嘛阿龙老面呗嘛，刚那水队个没没水面了呗，阿龙哈表现你家嘞。你的家人如何变送家呗？这里的锅炉开了，如果变变表家嘞？庙里这如果快回看啥家嘞？这边下如果住人山家嘞？阿弟看嘛，自己家家嘞，阿那把我们变不？都下来都你呢，都没水掉撇了了嘞？这家爹妈早早已经对某人没水掉撇了这地嘞？都下阿叔嘞嘛，谁在山下刚上撇，阿龙也离山近就经过看了呀嘞？အစစ်နိုင်မှာရှိတဲ့လူဖွဲ့စည်းတိုင်းဟာအရှိတီတန်းနိုင်ဖို့အတွက်စနီးမောင်နှံတွေမိသားစုတွေနဲ့ဖွဲ့စည်းထားရတယ်။အဲ့ဒီစုတွေကိုမူလကလပ်စည်းတွေအဖြစ်သဘောထားနိုင်တယ်။လူရဲ့ခန္ဓာကိုယ်မှာလိုပဲအဲ့ဒီလူဖွဲ့စည်းမှာလည်းတ िश ူးတွေရှိတယ်။ဒါရင်မကဘူးလူခန္ဓာကိုယ်မှာထပ်တောင်ပုံမရှုပ်ထွေးတဲ့အာယုံကျောဆိုင်ရာကလပ်စည်းတွေရှိသေးတယ်။ဒါကြောင့်မို့လူဖွဲ့စည်းတစ်ခုဟာရှုပ်ထွေးတဲ့ဆက်ဆံမှုတွေကိုအစဉ်မြဲထုတ်လုပ်ပေးနေတဲ့မိသားစုတွေနဲ့ဖွဲ့စည်းထားခြင်းဖြစ်တယ်လို့ယူဆသင့်တယ်။အဲ့ဒီဆက်ဆံမှုတွေဟာကျေပြန့်ပြီးဖြားထွက်နေသလိုတစ်ချိန်တည်းမှာပဲစုစည်းနေကြတယ်။အဲ့ဒီအထက်မှာမိတ်ဆွေဆက်ဆံရေးနဲ့မျက်နှာတံမိုးထားမှုဟာပုံမှုရှုပ်ထွေးစမ်းကြတဲ့အာယုံကျောဆိုင်ရာကလစီတွေဖြစ်တယ်လို့သဘောထားသင့်တယ်။ဒါကြောင့်မို့စိတ်သက်ဆိုင်ရာအချက်ဟာကိုယ်ခန္ဓာဆိုင်ရာအချက်ရဲ့အကျင့်မြင်တွေကြားမှာပုံမှုပါလွှာပုံမှုနူးညံ့တဲ့ရက်ထည်တစ်ခုကိုရပ်လုပေးနေတယ်။တနည်းပြောရရင်စိတ်သက်ဆိုင်ရာအချက်ဟာခန္ဓာကိုယ်ဆိုင်ရာအချက်ထပ်ပို့ပြီးအင်အားနည်းတယ်၊တိမ်မွေးတယ်ဒါပေမဲ့လောကကြီးမှာစိတ်သက်ဆိုင်ရာအခြေမရှိရင်လူအဖွဲ့ကြီးမတည်တတ်နိုင်ဘူး။ဒီလောက်ဆိုရင်ကျွန်တော်တို့ဟာယဉ်ကျေးမှုကြီးကိုထိမ့်သိမ်းထားတဲ့ချစ်ခင်နှစ်သက်ချင်းယုံကြည်ခြင်းတစ္ဆာရှိခြင်းစတဲ့ထူးခြားစံကြယ်တဲ့ရထည်ကြီးကိုတစ်စိတ်တစ်ပိုင်းမြင်နိုင်လောက်ပြီလို့ကျွန်တော်ထင်တယ်။အဆုံးထိနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ Audio Bombix ကတင်တဲ့ Audio Book Video တွေကိုကြည့်နေတဲ့ဆိုရင် Like and Subscribe လုပ်ပြီးတွားကြဖို့လည်းတောင်းဆိုချင်ပါတယ်ရှင်။